You miss something and you don't know why you miss it. ကျွန်တော်တို့ကဘာလို့ဒီပို့ပေါ်ရမုန်းကြီးတင်မှာပါကျွန်တော်တို့ကလည်းဒီပို့ပေါ်ရဒီပို့ပေါ်ရမုန်းကြီးတင်မှာပါကျွန်တော်တို့ကလည်းဒီပို့ပေါ်ရဟောဆာမနေဒီဆောင်နေပါဟောဆာမနေဒီပို့ပေါ်ဒီပိုင်းကတော့ဒါသူလေးကဒါကျွန်တော်တို့ကလည်း 40 ချက်ပြီးတာ